ဒီကတော့ဒီကျွန်တော်ဒီဆရာကြီးဦးတင်တယ်ကိုဆရာကြီးဦးစုံမှုကိုယုံကြည်လေးစားတဲ့အတွက်လက်ခံပေးခဲ့တာပါအဲကျွန်တော်အဲ့လိုကရိုက်တာတွေပြောင်းလဲလုပ်ရအောင်စိတ်ဝင်စားပါတယ်ဆိုပြီးတော့ ပြောတာကတော့ဆရာပကြီးစုံမှုနဲ့ပေါ့เนาะအဲဆရာနဲ့လည်းတမိတစ်ခါမှမဆုံဘူးပြီးတော့ဒီဆက်ကလည်းအရန်နာမည်ကြီးတယ်တကယ်ဆရာကြီးရဲ့ဝတ္ထုဆရာကြီးဦးတင်တဲ့ဝတ္ထုဆိုတော့ဆိုပြီးအရန်စိတ်လှုပ်ရှားပါတယ်အရန်လည်းရင်ခုန်ပါတယ်ပြီးတော့ဆရာဆရာပညာတွေအများကြီးလည်းဆိုပြီးလိုချင်လို့ပါဟုတ်အဲဆိုပြီးတော့ဒီမှာအသက်ဆိုရယ်မိကလေးကတော့မိဘစကားနားထောင်နေပြီးတော့အရန်အချက်ကိုကိုး
က်ယူတာကျွန်တော်ကအဲ့လိုငွေအားနဲ့အနိုင်ကျင့်ပြီးတော့သူ့လက်ထက်ယူထားတဲ့ယောက်ျားတယောက်ပေါ့နော်ဒီထဲမှာဟုတ်ဟုတ်ကဲ့အဲ့ဒါအားလုံးကကျွန်တော်ကျွမ်းကျင်တဲ့အရာတွေမဟုတ်ပါဘူးခင်ဗျာအဓိကအားဖြင့်ဆိုရင်တော့ခစ်အရာပေါ့နော်အဲ့ဒီဘက်ခစ်ကိုကျွန်တော်ကသိပြီးတော့မသိပါဘူးမသိတော့အဲ့ဒါဆရာဦးစုမိုးရဲ့အကြံဉာဏ်လေးနဲ့ပဲကျွန်တော်သိ ው ဆောင်ခဲ့ရတာပါအဝိစာဒီဇိုင်းတွေအကုန်လုံးကလည်းသူ့ရဲ့ idea တွေပါပဲခင်ဗျာတီတီကတော့အရန်ကြိုးစားထားပါတယ်သူလည်းအရန်ကောင်းပါတယ်ခင်ဗျာသူ့ပေါ်ဟိုချီကျူးတဲ့အတန်တွေအများကြီးကြားပါတယ်ဒီလိုပါပဲသူ့ပြည့်အပေါ်လည်းချီကျူးတဲ့စကားတန်တွေအများကြီးကြားပါအဲ့တော့ကျွန်တော်အများကြီးဝမ်းသာပါတယ်ဟို PD ဖြစ်ပါတယ်ခင်ဗျာရှိပါတယ်ဟုတ်ရှိပါတယ်အတန် character တွေကဟိုဘယ်လိုပြောမလဲဆိုတော့ဒီရှိပိုင်းမှာဆိုလို့ရှိရင်လည်းကိုချစ်တဲ့သူကတရားကိုလက်ထက်တဲ့သူကတရားဆိုရကကြအဲ့ပေါ်မှာဖြစ်တဲ့ feeling လေးပြီးတော့နောက်ဆုံးမှာဒီလရှေဝတ်တဲ့အခန်းလေးတွေဆိုလို့ရှိရင်ဆိုပြီးသဘောကျတယ်ဟုတ်အဲ့ပေါ်တော့ဟိုဘယ်လိုပြောမလဲကန်ကဒီဝတ္ထုလေးတွေရိုက်ဖို့အတွက်ကိုကိုလာပြီးတော့ကန်လန်းနဲ့ကိုကိုဟိုချိန်တယ်ဆိုတာဒါကန်ကောင်းတယ်လို့ပြောမှာပေါ့နော်အဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ဒီကကိုဥကန်ကောင်းကတော့တကယ်ဟိုတကားလုံးသူအများကြီးလောက်ထားတယ်နောက်ပြီးတော့ဟိုအခန်းတိုင်းမှာလည်းကိုပြတီဆိုလို့ရှိရင်လည်းအရန်ကြိုးစားတဲ့သူပြီးတော့ကိုကျော်ဆိုလို့ရှိရင်လည်းဒါဆိုပြီးနဲ့ဆုံးတဲ့အခန်းဒီမှာရောဥစိတ်မှာရောအဖြစ်နဲ့ကိုဆိုပြီးတော့မြင်ရတာတကယ်အပြည့်အစင်ရောဟိုဘယ်လိုပြောမလဲ character idea ရောအရန်ကိုဆိုပြီးအရန်သဘောကျတယ်ကိုကျော် idea ရောကိုပြတီ idea ရောဟုတ်ကိုကျော်ဟိုဘယ်လိုပြောမလဲကိုကျော်မျက်နှာကကြတော့ simple ဖြစ်တယ် simple ဖြစ်တယ်ဟိုဖြူစင်းနဲ့အဲ့လိုပုံစံမျိုးလေးဖြစ်တယ် event character တော့ဒါပေမဲ့ကိုကျော်အရန်တော်တဲ့အတာတယောက်ဆိုတော့စေးစက်ကြရအောင်သူအကုန်လုံးအယုတ်တင်နိုင်တယ်ဟုတ်တော်လို့မဟုတ်ပါခင်ဗျာညီမလေးလည်းကျေးဇူးတင်ပါတယ်ဒါကတော့ဒီ director ခိုင်းတဲ့အပေါ်မှာကိုနောက်ပြီးတော့ဒီ Z ရဲ့ပေါ်မှာကတော့ဒီ costume တွေအပေါ်မှာကကျွန်တော်တို့ဒီဝင်စားသွားတယ်ဆိုတာရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်လုံနိုင်ခဲ့တယ်လို့ထင်ပါတယ်ဒါပေမဲ့လိုအပ်ချက်တွေလည်းအများကြီးရှိနေပါအောင်ပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီအကုန်လုံးအကောင်းဆုံးကြိုးစားထားကြပါတယ်ခင်ဗျာအဲ့တော့ဒီဇာတ်ကားလေးကိုအားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ super အကောင်လုံးအားလုံးကြိုးစားထားကြပါတယ်လို့ဒီဇာတ်ကားလေးကိုလာရောက်ကြည့်ရှုပေးပါဝေဖန်ပေးပါလို့ပြောချင်ပါတယ်